ရွေးကောက်ပွဲအချိန်ချင်းဆိုင်းငံ့ခြင်းဟာတိုင်းပြည်တည်ငြိမ်ရေးပေါ်ထိန်းချုပ်လာတာကြောင့်လာမယ့် February 25ရက်မှာလွတ်တော်ရွေးကောက်ပွဲတွေအပြီးသက်ကျင်းပပေးရန်ဆိုမာလီယာခေါင်းဆောင်တွေသဘောတူညီခဲ့ကြကြောင်း AFP သတင်းကိုကိုးကားလျက်အယ်ဂျာဇီးယားကရေးသားဖော်ပြပါတယ်။ရွေးကောက်ပွဲကျင်းပရေးနဲ့ဆက်လင်းပြီးပြည်တွင်းကတောင်းကနင်းဖြစ်မှုတွေဆုံးသက်စေလိုတဲ့ရည်ရွယ်ချက်နဲ့နိုင်ငံခေါင်းဆောင်များနဲ့ဆိုမာလီယာဝန်ကြီးချုပ်မိုဟာမက်ဟူစိန်ရိုဘဲတို့ရက်အတန်ကြာဆွေးနွေးခဲ့ကြပြီးတဲ့နောက်ဇန်နဝါရီလ9ရက်မှာအဆိုပါသဘောတူညီချက်ရရှိခဲ့တာပါမြို့တော်မိုဂါဒီရှုမှာကျင်းပခဲ့တဲ့၎င်းဆွေးနွေးပွဲပြီးထုတ်ပြန်တဲ့ကြေညာချက်မှာအောက်လွတ်တော်ရဲ့လက်ရှိကျင်းပမဲ့ရွေးကောက်ပွဲဟာဇန်နဝါရီလ15ရက်ကနေဖေဖော်ဝါရီလ25ရက်အတွင်းပြီးစီးလိမ့်မယ်လို့ရေးသားထားပါတယ်ဝင်းကြီးချုပ်ဟူစိန်ရိုဘဲနဲ့သမ္မတမိုဟာမက်အဗ်ဒူလာဟီမိုဟာမက်အမိပြောင်ဖားမာဂျိုတို့ကရွေးကောက်ပွဲနောက်နေခြင်းကိုအကြောင်းပြုပြီးလက်နက်ပဋိပက္ခတွေပြန်လည်ခေါင်းထောင်လာမယ့်အပေါ်စိုးရိမ်ခဲ့ကြပါတယ်အရှာဘတ်လက်နက်ကိုင်အဖွဲ့ကြောင့်အသေးအပြောက်ရှိခဲ့တဲ့အုံကြွမှုဖြစ်ပွားနေတဲ့အခိုက်အတန့်အတွင်းတိုင်းပြည်တည်ငြိမ်ရေးလိုအပ်နေတဲ့ဆိုမာလီယာအကြက်တဲနဲ့ပတ်သက်ပြီးနိုင်ငံတကာအတိုင်းအဝန်းကစိုးရိမ်မကင်းဖြစ်မိကြောင်းသတိပေးထုတ်ပြန်ချက်တွေလည်းပေါ်ထွက်ခဲ့တာပါ2020ပြည့်နှစ်စက်တင်ဘာလမှာ၎င်းကိုယ်တိုင်ရွေးချယ်ခဲ့တဲ့ဝန်ကြီးချုပ်ကိုတမရဖာမာဂျိုကယာဒုကဆိုင်းငံ့လိုက်ရမှာတော့ခေါင်းဆောင်နှူးကြားထိတ်တိုက်ရင်ဆိုင်မှုတွေဖြစ်ပွားခဲ့သေးတာပါသမရအနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုချိုးဖောက်ပြီးအလုံးစုံသောအာဏာသိမ်းပိုင်ရန်ကြိုးပမ်းမှုဖြစ်ကြောင်းဝင်းကြီးချုပ်ရိုဘဲကခွန်းတုံပြန်ဆွဆွဲခဲ့ပြီးဖားမာဂျိုယာဒုကနှုတ်ထွက်ပေးရန်အတိုက်ခံခေါင်းဆောင်တွေရဲ့တောင်းဆိုချက်တွေလည်းပေါ်ပေါက်လာခဲ့ပါတယ်။ဖားမာဂျိုရဲ့၄နှစ်တာအခွင့်အာဏာမှာ2022ခုနှစ်ဖေဖော်ဝါရီလမှာတက်တန်းကုန်ခဲ့ပြီးဧပြီလမှာလွှတ်တော်ကတမရတက်တန်းကိုအငင်းပွားစရာတိုးမြှင့်ပေးခဲ့ပြန်တာပါ။အဲဒါကြောင့်မိုဂါဒီရှုမြို့လမ်းမတွေပေါ်မှာတနက်ပစ်ဖောက်မှုတွေဖြစ်ပွားခဲ့ပြီးတမရအနေနဲ့အလုံးစုံသောအာဏာသိမ်းပိုက်ရေးလှုပ်ဆောင်သည်မှာထင်ရှားကြောင်းနိုင်ငံရေးပြိုင်ဘက်တချို့ကဝေဖန်ခဲ့ကြပါတယ်။